ပီတိဖြစ်တာပေါ့နော်အားလုံးကလည်းဟိုအခုမက်ခရစ်စတိုမနိုင်ရှင်တို့မိုင်းဂျင်တို့အတူလာတဲ့အခါမှာအာကိုသားခန့်ကတကယ်ဟိုနော်မပြီးဟိုတကယ်နှစ်နာခန့်နဲ့အဲ့လိုမျိုးမကောင်းပါဆိုအကြာကြီးဟိုလေမမြင်ဘူးတော့ပေါ့နော်ဆိုတော့အခုလိုမျိုးအမရရဲ့အဲ့လိုပေါ့နော်တော့ကိုပြပြပြီးရဲ့ခါမှာလဲကကြည့်လို့ရပါဘောနော်ကိုယောက်ကြားလဲကိုပုံမှာအဲ့လိုတင်နိုင်ရပြီးတော့မှတခြားလေးမှမျက်နှာမပြက်ပဲနဲ့လေအဲ့လိုကောင်းမှာချင်းနေပါရဲ့ကိုက်အဲ့လိုစားပြရမရှိလဲသူနေနေရပဲဟုတ်ဘူးဟုတ်တယ်ဟုတ်တယ်အဲ့ဒါလေးကကြတော့ဘီလုတ်ပေးနိုင်တဲ့ဟာလေးတစ်ခုပေါ့အဲ့ကြောင့်လဲဆိုလို့ရှိရင်ဘီပြောတယ်လေတပီးကဒါဘယ်လိုပြောရမလဲဘာမှလည်းမချက်တက်တဲ့အပေါ်မှာဟိုယောက်ျားကိုတတိတသားလေးလဲတော့ပေါ့နော်ဟိုထမင်းလေးတော့ခွန်ကြည့်တက်တယ်ပေါ့အဓိကကလည်းသူ့ကိုကိုယ်တိုင်ခွန်ကြည့်တဲ့အခါသူထမင်းတပကံနဲ့တပကံကနေနှစ်ပကံစားဖြစ်တယ်ပေါ့နော်အဲ့ကြောင့်တခြားလေးဂလူးဆိုက်ပြီးယောက်ျားကိုခုခွန်ထွားထွားလေးနဲ့တက်ကြည်လေးဖြစ်စေခြင်းတဲ့အခါကျကိုယ်တိုင်ထမင်းခွန်ပြီးတော့မှယောက်ျားကြည့်တာဟုတ်ဒီနေ့ကတော့ဗီဗီဒီဇိုင်နာကျော်မျိုးပေါ့နော်ဒီနေ့ကျော်မျိုးရဲ့ဝတ်ဆောင်လေးနဲ့အတူတူအကယ်ဒမီရရှိမဲ့ဟိုကိုယ့်ရဲ့ဆီနီယာဂျူနီယာလေးတွေကိုလာပြီးတော့မှအားပေးတာပါဟုတ်အားလုံးကလှနေကြရဲဟိုခန်းသားတွေကလည်းထူးခြားလေးနဲ့ပေါ့နော်တကယ်ကိုဟိုမိနစ်ကတ်ထက်ကိုပို့ပြီးတော့မှခန်းသားပြီးတော့တင့်တယ်လွန်ပါတယ်ဟုတ်အကောင်လုံးကဟိုဒါတကယ်ပညာရှင်တွေကိုယ်တိုင်ကတကယ်ကိုအဖရှင်နဲ့ပတ်သက်ပြီးတော့မှဟိုလိုချင်တဲ့အချက်လက်နဲ့ထိထိမိမိနဲ့လှပနေတဲ့သူတွေကိုပေးသွားရတော့ကိုဝမ်းသာကူနေပါတယ်ဟုတ်အကောင်လုံးကကြတော့စူးစမ်းပြီးတော့မှဒီပိတ်ကားတစ်ခုမှတွဲဆောင်နေဆိုတော့အားလုံးကစူးစမ်းထားရတာပဲပေါ့နော်အဲ့တော့ဒါလူကြီးမိညာရဲ့ဆုံးဖြတ်ချက်နဲ့အညီပေါ့တကယ်ကိုအရေးချင်းရှိရဲ့သူကဒါရလိမ့်မယ်လို့ပြီးရယုံကြည်ပါတယ်အားလုံးကလည်းပြီးတော့အပိနေရတဲ့ဟိုကိုယ့်ရဲ့အကိုတွေအမတွေညီမတွေဆိုတော့လေသူတွေရပြီးတော့ကျင်းကျူးလက်ခုပ်တီးနေရမှာပေါ့ရှင်ဟုတ်အမတ်တရားကတော့ပြီးတော့လွန်ခဲ့တဲ့6နှစ်9နှစ်လောက်တော့ဆိုလို့ရှိရင်တော့ပြီးတော့ဒီမြမမြရုပ်ရှင်တချင်းလေးနဲ့ပေါ့နော် playback တချင်းလေးနဲ့အကိုကိုဆိုင်ရကိုစိုးရအောင်နဲ့ပြပြနဲ့နှစ်ယောက် playback လေးပြန်ပြီးတယောက်ခေါ်ပြီးတော့မှဆင်းမိပေါ်မှာပေါ့နော်တက်ပြီးတော့မှပုံဝင်ကင်းရခဲ့တယ်ပေါ့နော်အဲ့ဒါလေးကတို့ရဲ့ငွေဘွားအမှတ်တရလေးပါပဲရှင်ဟုတ်ဒီနေ့တယောက်နဲ့ပဲလာတာလားအမျိုးသားကပါတယ်သူကဘယ်တော့မှပွဲတွေပါတယ်သူတိတ်ပြီးတော့မတက်ဖြစ်ဘူးဆိုတော့မနေ့ကတော့ကလည်းအဲ့လိုပဲသူကောင်းအောင်ပါပဲအကြိုင်နေတယ်အခုလည်းကောင်းအောင်ပါပြီးစောက်နေပါတယ်ဟုတ်စိတ်ကတော့တော်ရှည်တာကိုတော့အံ့ဩနေတာကိုသူ့နေရာမှာကိုဆိုရင်ရောအဲ့လိုဆက်ရှိပါမလားလို့တွေးကြည့်တယ်လုံးဝမရဘူးသူတော်ဆက်ရှိတယ်မှာပါတယ်ဟိုကဆို3နိုင်လောက်ပဲစောင့်နိုင်မယ်နော်3နိုင်မို့3နိုင်ရောမရဘူးအားနာရောကြားဘူးအဲ့လိုညဉ့်နိုင်ပါရောအဲ့လိုမရှိဘူးအဲ့ဒါအရန်တော့အော်တခါကျရပြီနဲ့မမင်းလေးကကြာအရန်ညောင်းတက်တော့ជីပေါင်းနေပါရောသွားပြီးတော့စေကန်သွားလို့ရှိရင်အမြဲ2နိုင်3နိုင်တခါကျအမေကကြာနည်းနည်းလေးជីပေါင်းနည်းနည်းជីတဲ့ခါကျတော့4နိုင်လောက်တက်ထုတ်ထိုးရတာအဲ့ဒီ4နိုင်လုံးကိုလေကားပေါ်မှာပဲနေတာကောင်းမှနေပြီးတော့လုံးဝအောင်မှဟိုကောခါကျပူမှဆိုလို့ရောချာအဲကုန်းလေးဖွင့်ဆိုတော့စီကောင်းမှဆိုအဲကုန်းလုံးအောင်ဖွင့်သူကိုယ်ကအပူခံပြီးတော့ဖုန်းလေးတစ်လုံးနဲ့သူနေပြီးတော့မှလိုက်ဆိုင်တော့အဲ့လိုတော့ဘီလိုမသားဆိုမှတော်တော်လေးကိုအနစ်နာခံပြီးတော့ဆက်ရှိရဲအလို့သားပါဟုတ်အာသူကမိုးလက်တော့ကြိုက်တယ်ပြီးလို့ရှိရင်သူ့ရဲ့လေဒီတဝဲရောစီဖူချင်ပေါ့စီဖူချင်လေးဆိုလို့ရှိရင်သူတအားကောင်းတယ်အကုန်လုံးဆိုလို့ရှိရင်ကိုသားကစီဖူချင်လို့ချက်လုပ်သေးဆိုပြီးတော့အများကြီးပြောကြတယ်ပေါ့နော်ဟုတ်အမောတော့ဝယ်သားလေးယူထားဆိုတော့ဝယ်မလို့တော့ကြိုက်တာပေါ့နော်ဟုတ်ကဲ့ရှင်ဘယ်လိုမှမလုပ်ဘူးတော့ဘာမှမလုပ်သေးဖြစ်ဘူးဘာမှလည်းမလုပ်တော့ဘူးငါကြောက်ဝယ်ချက်ပေးတတ်တာ तू ကအရင်တော့ဆိုလို့ရှင်ဘီလိုကတော့ကြာတော့ဒီတဘဘက်ကဆိုတော့ဒီငပိပိတောက်ပေါ့နော်ပိတောက်ကိုတဘဘက်ကယူရပါပေါ့နော်စားကြတာဘယ်လိုနဲ့တွေ့မှာငပိရေဆိုတော့ तू ကစားဘူးလားအဲ့တော့ငပိရေနဲ့ချမောင်ဟိနဲ့နေကျွေးလိုက်တဲ့အချိန်မှာအကောင်လေးကညီမငပိရေကိုအရန်ကိုကြိုက်သွားတာဟုတ်ကဲ့ဘီဘီကနည်းနည်းဘလို့ရှိတော့နည်းနည်းဖြစ်တယ်ဘေးရမတားလေးဖြစ်တဲ့အပေါ်မှာယောက်ျားမတော်ပြီအောက်ကနေကုတ်တယ်အဲ့လိုပေါ့နော်အသားလေးကိုထိပြီးတော့တတိပေးတာမျိုးလုပ်တယ်အမြဲတော့အဲ့လိုမျိုးလေးထိမ့်နေရတယ်ခုချက်တင်လည်းပြန်တစ်ခါကြရင်ဟိုစိတ်ကလွတ်လွတ်သွားတတ်တဲ့အပိုင်းမှာယောက်ျားပဲအမြဲထိမ့်ပြီးလို့တော်တရပေါ့ဘာမှမဟုတ်ဘူးကိုယ့်ရင်ထဲမှာမရှိဘူးကိုကလူကြောက်ကိုအကျင့်လည်းမရုပ်တတ်ဘူးစိတ်လည်းမပုတ်တတ်ဘူးဒါပေမဲ့ဆက်ရှင်းရှင်းနဲ့ဘက်ကလည်းပြောတဲ့အရာကြီးကခါကြရင်တမန်တော်ကပြောမတတ်ဆဲတယ်လို့ဖြစ်တဲ့ပုံစံမျိုးဖြစ်တာပေါ့နော်အော်ငါဘာလို့တော်ပြလိုက်တာလဲမသိဘူးငါပြောလိုက်တာမှားသွားတယ်ဟဲ့တော့အော်ကိုရီလူငယ်စကားပြောရင်ခက်တနာဟဲ့မှားမှားတော့မှားသွားပြီပေါ့အဲ့လိုမျိုးတော့အမြင်နဲ့ကြုံတယ်အဲ့ဒါကိုကိုကိုအတိတ်တိတ်လေးနဲ့ထိန်းရတယ်ယောက်ျားလည်းထိန်းပြီးတယ်နောက်ပိုင်းတော့ဘီတရားလေးနဲ့ပို့ထိုင်ခဲ့ပါတယ်ဟုတ်ပရိသတ်ရဲ့ comment နဲ့ပတ်သက်ပြီးတော့စိုးချင်းကောင်းချင်းကိုလေခံလဲမစားဘူးအမှန်လဲမတတ်တတ်ဘူးဒါပေမဲ့ဒါပရိသတ်ဆိုတာကအောက်ကနေကောင်းချင်းစိုးချင်းရတာလာမှာပဲဟိုကောင်းတာယူရဲလက်ခံလို့လည်းမရဘူးစိုးတာယူရဲလက်ခံလို့မရဘူးကောင်းချင်းစိုးချင်းဘီလိုကလုံးဝကိုဒီတိုင်းပဲနေတယ်ဒါပေမဲ့ကိုဘောင်ကိုတုံးသက်ဆင်ချင်ဘူးကကိုနဲ့ပဲဆိုင်တယ်လို့သဘောထားရပေါ့နော်ယောက်ျားကတော့ကမ္ဘာလုံးဟောဖတ်ဘူးရတဲ့ခါကျရင်ဖတ်ပြီးတော့မင်းကလေးဆိုတော့မကောင်းတော့နည်းနည်းလေးစိတ်ခံစားချက်ပြင်မယ်ယောက်ျားအလုံးကဟိုမကြည့်ခိုင်းဘူးကြည့်သူတွေ့စုတယ်ပြီးပြီဒီကယောက်ျားရကကန်ကောင်းတဲ့မျိုးသမီးတယောက်ပဲအဲ့လိုလည်းမဟုတ်ပါဘူးဒါကန်ကဲကြီးအကျိုးပဲဘယ်နဲ့ပဲချိန်ပေးကမှဘာဖြစ်မလဲဆိုတော့မသိတဲ့အချိန်မျိုးမှာစကားတခုအကုန်လုံးမပြောရပါဘူးယနေ့ချိန်ထိတော့ကန်ကောင်းနေပါသေးတယ်လို့ဟုတ်အလုံးကတော့အားကြရတွေ့လိုက်တိုင်းဟိုကိုသားကန်ကြီးကတကယ်ကိုပဲမြင်နေရတယ်သူမျက်နှာမှာဘဘီကို
ကျင်နာတာယူရတာတမီးနဲ့မိမပေါ်မှာဟိုပေါ်တော့ထားတဲ့မေတ္တာစေတနာအကျင်နာတွေမြင်ရရဆိုပြီးလူများကတော့ပြောပါတယ်အဲ့အတွက်ကြောင့်ပိဋိလည်းအရင်ဖြစ်ပါယောက်ျားလည်းဒီကနေတိတိကျကျတင်ပါတယ်လို့ဟုတ်တခါလေကြာရင်ဘီဘီကပြောခဏပြောဆိုစက်ကိုလှုပ်ပြီးပြောတဲ့ခါကြလို့ရှင်တော့တခါလေကိုမားရင်တော့ကိုယောက်ျားကိုဟိုကိုမားရင်တော့ကိုယ့်တက်ကိုတောင်းပန်ရမယ်လေနော်အောက်ဆော်လူဆော်အမားတိတ်တော့အမှန်ပြင်ရမယ်ကိုဘကမားတယ်ဆိုရင်ကိုယောက်ျားကိုယ့်ရဲ့အိမ်ဟင်းတခင်ဖြစ်တဲ့အတွက်အကြောင်းမှမားသွားတယ်စိတ်လှုပ်သွားပြီးပြောမိတယ်မိမကိုစိတ်ဆိုးပါနဲ့ဆိုတော့ချော့ရတဲ့ဟာလေးတော့ရှိရပေါ့အောက်ဆော်အမြဲတမ်းတိုင်ရနေတယ်မဟုတ်ဘူးတခါကြာရင်6တလဲ6ခါ6တလဲပေါ့နော်အဲ့ခါကြာလို့ရှင်ရဖြစ်ပြီးမှပြင်ပြီးတော့စင်ပြသွားလို့ရှင်လေပို့ပြီးတော့ကျင်းနေစရာလေးကောင်းပါတယ်ဘီဘီကလေအဲ့လိုပေါ့နော်ဆက်တဲ့မှာဘာမှတော့တကယ်မရှိပါဘူးဘကလည်းဘကလည်းပြောရလေတော့တကယ်ဟိုမှားတော့ရရှိရဆိုလည်းပြီးတောင်းမှချင်ပါတယ်တတ်နိုင်ဆုံးလဲဟိုအားလုံးရဲ့ဒီပေါ့နော်ဟိုစုဆုံးပါတာလေးနဲ့နာခံပြီးတော့နေပါမယ်လို့ဘီဘီကိုတုံ့ပြန်ပြန်ဖုန်းထုတ်ပေးပါဘီတခါကျရင်စိတ်လွတ်တာလေးရလွတ်လို့အကုန်လုံးချစ်ပါတယ်လို့